ลงมิงลาบาลาบาลงเมียนนาลีนี่ชวนชวนล้านล้านเนาะปิ้งปิ้งชวนชวนเต็ดเต็ดจ้าจ้าเนี่ยเลยด้วยจันทร์เราอารมณ์พยาสิงห์ทุกปิ้งชวนเราชวนล้านเราเมียนนาลีอาพีจันทร์เราเย่เอ็งท้องดีดีเดียวสีแดงโอดีกันนี่กางจีย่อมยาสวาบีพี่เราจันทร์เราดีนี่ วิญญาณว่าวันนี้จะบุกยาสิงห์กองจีไปว่าสิเจสุรุตินเน่ถึงเนี่ยเลยถ้าผ่านไปแล้วยาที่เห็นโลกกับดอกบัวป่าวันไปยาที่เห็นด้วยฉันเนาะไปยาที่เห็นชีวิตเต็มที่เต็มตาดีชีมาฉันเนาะมีอะไรกงอยู่จังเจสุตินชีจังฉันเนาะชัดๆเปลี่ยวเลยเกิดที่นี่ฉันเนาะวิญญาณกูกังสิน นี่แน่หรอเราสมดุลกาลดีกว่าเราการจีนเราสมดุลกาลนี้กันล้วนมีเกิดด้วยฉันรู้ตรีชีบุอสิ่งเต็มชีบุมาเองไงเจ้าบุบเนาะเอราวฉันเอาของเสียนตะคุณนี่เนี่ยช่วยทำอะไรแกจันทร์สาวเราปีที่อยู่อวารสัปปะมาสาวสาวข้างจีงาข้าง เงี้ยเชื่อบ่เนาะที่เป็นอาเชื่อลูกเดียวนี่จ้าเลยค่ะที่เป็นอาเชื่อแกจะเอาพ่อแม่ตมาดรีสิเลยไม่เป็นสองนี่จ้าโอ้เด็กที่นู่นยันตุตีหูดอมันนัดดีเฮาดอเช่นเต็กแกดอเบนตุโกมิวยามินิหูยเล่เล่ชาวเวเลชี ปัตวารโนกปัตวาพีเดนิอัตติดองตรีเตียสิ่งเช่นตรงเตียอัตติกองจิมันระยาวแต่หมู่กองจิปีวาสีวิโรดุติยาอันนี้เนี่ยเอเปอวาราสาสาวกันจีชอบอเงเสลีอันนี้สักคนที่จันทร์ดาวชอบปัตวาเนี่ยเอเปเลเอเปชอบ สี่สิบคนบ้านอ่ะเอพิชอบสี่สิบคนพักสามปีเมื่อเดือนสามที่หัวดอกขบังกุศลีเอพี่ว่าเช่นปารามีที่หัวดอกยังอุปจารุวัชเชนลีเอยังเด็กเช่นนั้นยังโน้เอวิงเกลี่ยที่อาบุขอบอยู่อันดองอ่ะเป็นเส้นดอกอพิชที่หัวดอกชีสกุศลีเอยันนี้จ้าโรมานักเก็บขัดดอกมีเส้น เล่นเล็กกูกาตันในดอยุ่งจีเชนตีหูดอลวงหูเลยขัดตีโรเล่นเล็กดอกปอมาทัศน์เวยูสังจ้าโรแกเต็งเชนตีหูดอตั้งขมเอาลงหูพยายามเขียนโนกับดอตีหูดอวิญญาณดอกอีด่าหูละกองอยู่จ้าโร พอตัวเรจำไปอาพีเอายอดใจพยาชีคู่ขังกับเวรลงชงเนี่ยที่สี่ยอดใจปอมาแต่ยอดภาษีสุดท้ายยังอ๋อปาพยาเห็นที่ดีนี่เราสมรู้เชิงกาละกุโรลายันตันนี้ตันนี้แต่ยี่ปีเตี้ยนี่ก็ลาเราเชิงขามาจนรู้ดีมาเองไงเบนเนจนรู้ตามาดีสี่สี่เนี่ย นี่จะบุกรอจังสารีมาแต่ต้องทำอะไรทุกแก่ดูเบ้จันโรดีกันเนี่ยเตะตาพานจันโรดีนี้อะไรนี่ยุ่งจีดูมีตาสุมยานเนี่ยดูตัวตมาดรีชีโบจันโรซาตามานายไตเสกุคุกขังโบจันโรอันนี้เงี้ยสวยนุ่ยบุกเข้าไปเลยอย่าอาลุสักสงครามจีเป็นวันนี้จังยิ่งชูนามานายเสกจ้าบาร์พามิสโรพยาเรกินอาเมน ดีดีนี้มาจันโรสะสมไปแล้วครับตมาตดีชีเลไม่เอ็ดเดสองนี้จ้าโอตมาตดีสุราตเกะหูนูนูจ้าจ้าเมียดาวชั่นนั่นนั่นเนี่ยไงบิโรเอี้ยมวันเป็นปงสันจีเนี่ย กองกายนี่เรื่องปงสันจีเนี่ยบางโอมาสิ่งโบราณสารเรื่องปงสันจีเนี่ยจันทร์รู้มันยาวจันทร์รู้กูเบ็ดดูเวียนเนี่ยซาตานเนี่ยพระกับเวียนเนี่ย
ဟန်ဆောင်ပြီးတော့နေလိုက်တယ်သူကဥက္ကဋ္ဌကြီးနဲ့အတွင်းမွားသူ့မိခင်တဲနာရောက်လာတဲ့အခါမှာသူဘာပြောလဲဆိုတော့အာမင်ဆိုပြီးတော့စုတောင်းတဲ့ပုံစံပေါ့နော်အာမင်ဆိုပြီးတော့ပြောလိုက်ပြီးတော့ဟာဥက္ကဋ္ဌကြီးတို့မလိုက်ကျွန်တော်စုတောင်းတာတိတ်အချိန်ကောင်းနေတာဥက္ကဋ္ဌကြီးတို့လာလို့လေဥက္ကဋ္ဌကြီးတို့အားနာတဲ့အနေနဲ့ယူဟာဥက္ကဋ္ဌကြီးဆိုတော့
no say ya me so suit down chet ko amen khana phet lai da le ha ti ti be no mi kin le ya le ait tat ba le so ra pyo chin da di niya ma ja sa ta ma tri shi le ma ait be saung ni ja lo le te luk hi ya tu ti ko do man nat di how do chin take care lo ta kha de yu shin ni english ka ri chi ja ya mo la ko mye ran chan lo di netflix ka ni tu တချို့ကတော့ငများများကုမ္ပဏီကအဲ့ဒီချင်းတေးကြီးဟောက်တဲ့ကုမ္ပဏီများတယ်။အော်၊နှစ်ချက်လောက်ဟောက်ပြီးတော့ကျွန်တော်ရုပ်ရှင်လေးကစပြလာတယ်နော်အင်္ဂလိပ်ကားလေးတွေ။ How do you take care of ဘသူ့ကိုမြို့မလဲတဲ့။မွေကဖားကိုမြို့သလိုနော်ဒီနေရာမှာဂျန်စကားတွေကအလကားသုံးထားတာမျိုးတိတ်လေးနဲ့တယ်။ချင်းတေးကကျွန်တော်တို့ခန္ဓာတစ်ခုလုံးကျွန်တော်တို့ဝိညာဉ်တစ်ခုလုံးကိုသူ့ပါဇက်ထဲကိုမြို့ချပလိုက်ပြီးတော့သူ့ဘိုက်ထဲမှာစားပလိုက်လို့လဲ့လေပြီးတော့ရှာပွေနေတယ်ဒီတော့ဆုံးတော့ကာလမှာတဲ့ဆိုတော့ကျွန်တော်တို့စုံစမ်းနောက်ရှက်ချင်းစုံစမ်းစစ်ဆေးချင်းကျွန်တော်အတ္တတာမှာအခုကျွန်တော်တို့ကကျွန်တော်အဆင်ပြေနေပါတယ်ကျွန်တော် ready ဖြစ်ပါတယ်ကျွန်တော်ပြောမယ်ဒါပေမဲ့စာတမနာကကျွန်တော်တို့ဘယ်လိုစုံစမ်းမလဲဆိုတော့တကယ်စာတန်ကကျွန်တော်တို့ထက်အများကြီးပါတဲ့စာတန်ဖြစ်နေတယ်ဆိုတော့ကျွန်တော်တို့အစဉ်သင့်ဖြစ်လာနေတာတို့ကျွန်တော်တို့တော်တော်ကိုဘုရားဘုရားမှာကြိုးစားနေတာတို့ကတော့သူကစာတန်ကပြင်းတောင်ပြင်းသေးတယ်ဆိုပြီးတော့ကျွန်တော်တို့ကိုရည်နေတယ်ရည်နေပြီးတော့ကျွန်တော်တို့သူ့သွားအဆွဲအရှင်ကြီးတွေနဲ့လာမှာမဟုတ်ဘူးသူ့ခြေတန်းကြီးတွေလက်တဲကြီးတွေထုတ်ပြီးတော့လာမှာမဟုတ်ဘူးနတ်ပုံစံနဲ့လည်းမျက်လုံးပြူးပြူးကြီးနဲ့ကျွန်တော်တို့ကိုညအဲ့အောင်ခါနေလဲကရင်ဘေးမှာလာမှာမဟုတ်ဘူးစာတမနာကသူ့ရဲ့နီးပရိရေကပါလဲဆိုတော့ကျွန်တော်အိမ်ထောင်ထဲမှာကျွန်တော်အာကိုရဆုံးအမိကိုရဆုံးအဖေပဲဖြစ်ဖြစ်အမိပဲဖြစ်ဖြစ်တယောက်ကြီးယောက်စီကနေစာတန်ဝင်လာတယ်အသင်းတော်ထဲမှာလည်းအသင်းတော်ထဲမှာကျွန်တော်အာကိုဆုံးစိတ်အချရဆုံးအဲ့ဒါကိုဗျာစာတန်ကအသုံးပြုလာတယ်စာတန်ကဘေးကနေဝင်လာလို့အတွင်းလူပတ်နေပဲဝင်လာတယ်တခင်ယေရှုငွေ30နဲ့အယောင်းခံဖို့ယောမစစ်သားတွေကညရှာနေတဲ့အချိန်မှာတခင်ယေရှုရဲ့ယုတ်နဲ့ပီတရုယုတ်ယောဟန်ယုတ်သောမတ်ယုတ်အကုန်လုံးတို့ကမုတ်စိတ်ကွေးနဲ့ပဲစပင်းရှိရှိကြီးအကုန်လုံးယုတ်ကအတူတူဘယ်သူကိုဆွဲဖမ်းရမှာမသိဘူးအဲ့ဒီအချိန်မှာစာသာကဘယ်နည်းနဲ့နိုင်လဲဆိုတော့သူတို့စက်တပါးချင်းမှာအစိတ်ချရဆုံးမွေထင်းဘာနာထင်းယူနာရှာကာယုတခင်ယေရှုနဲ့အခွင့်အာလုံးရဲ့ပိုင်ဆိုင်မှုတမျှအလူငွေပိုင်ဆိုင်မှုရှိတဲ့အာလုံးကိုယူရဆရာကာယုတိမ်ပါမင်းဘုံငါတို့ဆယ့်နှစ်ယောက်ကအစိတ်ချအရဆုံးတဲ့ပြီးတော့တခင်ယေရှုကလည်းမင်းဘုံဒီဆယ့်နှစ်ယောက်ထဲမှာငါတို့ရှိတမျှအလူငွေတွေအာလုံးကိုတင်းချဖို့မင်းကငါအစစ်ချရဆုံးမယ်ဆိုပြီးတော့ယေရှုကိုယ်တိုင်ကစိတ်ချလက်ချနဲ့ရွေးထားတဲ့ယူဒရှာကယုတ်အစစ်ချရဆုံးတော်လူတော်တော်ကိုဒီလူနဲ့ဆိုတော့တော်ဘာမှမပြုံမပြက်နိုင်ဘူးဒီလူတော့ခိုင်ရဗျာဘူကောင်တွေကတော့တိတ်ဆိတ်မချရဘူးဒီလူတော့စိတ်ချတယ်ဗျာဆိုတဲ့လူကိုကိုလူတွေကငွေ30ပေးမယ်တကယ်ချင်းမင်းတို့ရဲ့ဆရာကြီးငါတို့ဖမ်းချင်တယ်ငါတို့ညမီးထိုးပြီးတော့လာတဲ့အချိန်ကြရင်မင်းတို့ဆယ်နှစ်ယောက်နဲ့မင်းတို့ရဲ့ဆရာကြီးကရုပ်တူနေတဲ့အတွက်ဘယ်သူ့ကိုဆွဲဖမ်းရမှာမသိဘူးမင်းကလည်းပြီးတော့ယေရှုပြီးတော့ဒီငွေ30ကိုယူလိုက်ပါပြီးတော့မင်းတို့ဆရာကြီးကိုငါတို့ခွဲခွဲခြားခြားသိရအောင်မင်းတို့ဆရာကြီးကိုငါတို့ရှေ့မှာတစ်ချက်လောက်နမ်းပြလိုက်ပါမင်းနမ်းတဲ့လူကမင်းတို့ဆရာယေရှုငါတို့ဖမ်းရမယ်လူပဲဆိုတော့ယောမစစ်သားတွေနဲ့ယူရဆရာကယုအပီးအပြင်းအချိတ်ဆက်လုပ်ထားပြီဂေရစီမန်ဥယျာဉ်မှာသူတို့လာပြီးထားပါတော့အားလုံးတည်ပြီးသားပဲ
ยูราเสียกายุงอ่ะมาสีบัสไซตะเชิงคามะฮุตะเคียนเยชูโกตวานาไล่เลยอะไรเจ้ามรุปมาหลูตองมาชื่อเลยยูราเสียกายุงเนี่ยอนานสุบิรตะเชิงตองมาปมาบิยะกอสตะเชิงเยเสียเลยอ่ะตะเชิงตะบุสัตว์อนานใดอารมณ์เตชิลลุลุยูดีลุลุนานาโมบูเด้ยูราเสียกายุงอนานลีเลยแหละตะสะพอกอนานลีเลย ပြောလို့ရတာတော့ကျွန်တော်တို့ကိုချင်းဟောက်တော့ချင်းတိတ်ကဲတော့ဒီကနေ့လာတဲ့နေရာမှာတကယ်ချင်းတိတ်ပုံစံနဲ့လာရင်တော့ကျွန်တော်အားလုံးကတည်တာပေါ့ခွေးပုံစံနဲ့လည်းမလာဘူးဘာပုံစံနဲ့မှမလာဘူးအစိတ်ချရဆုံးအားအကူရဆုံးသူ့ကိုယ်တော့ဘာမှမဖြစ်နိုင်ပါဘူးသူ့ကိုယ်တော့စိတ်ချပါလေဆိုတဲ့လူစီကနေစုံစမ်းခြင်း ကျွန်တော်တို့အားလုံးပြိုလဲဖို့ခရစ်တော်အသေးခံဖို့ရောင်းစားဖို့ဝင်လာမယ်ဆိုတော့ကျွန်တော်တို့နောက်ဆုံးတော့ကာလမှာဆင်ခြင်စရာရှိတယ်ဆိုတော့ကျွန်တော်ပထမဆုံးပြောရအောင်ကျွန်တော်တို့လူစင်ချင်းလူစွန်တော်ကြီးကောင်ခင်ကိုယ်တော်ကလာသွားတယ်စပင်နီနီနဲ့ဟာကဘောနော်အဲ့ဒါဆ्याम မေရီရဲ့ဝန်ကွဲအပူဘောနော်ဆက်ပြီးတော့ရဲ့အပူပဲ เสียหายไปแล้วกระสุนปาอย่างพอดีอย่างพอดีเนี่ยเปล่าเนี่ยตู้โหจรดิกระเนี่ยเปล่าจริงอ่ะตู้จองตู้ก็ยังคงมาเราเมียนยีเสียบ่เสียชื่อแต่มาตัวเราตะเก็ดหาตาเลยหาตาเปล่าตะเด็ดกว่าเลยเช็ดโกไม่เช็ดดูเช็ดจ้อดิเป็ดแทบกุบีตัวเราไม่สู้มาบาเปล่าเลยซะเนาะเอ้คุณน้องโตติงเงินชิ้นโหล สาตานก็เลยอ่ะสงสารเนี่ยสงสารจนเราก็คันเคลูမျိုးโหดแท้ๆมูมูเนี่ยลาตุ้ยส่งเองจ้ะใจเลยฮะตัวเนี่ยแท้ๆมูมูเนี่ยมาจนเราตุ้ยส่งเองเนี่ยจนปาตองเนี่ยมาปาตองสรแล้วอ่ะมาตีเลยตัวอาเมนฮาตานเนาะตัวก็ปาตองเลยสรตัวปาตองฉินลงอยู่ๆไม่มาเนี่ยหมดนะสาตานก็เลยไม่มาเนี่ยตาสงสารเลยสรจนเรา แค่ๆมูเสร็จแล้วเนี่ยมาสงสารซ้ําบาเลยเนาะอีเสียบาเนี่ยถ้าสงสารจริงก็ดอกอ่ะเนาะสงสารจริงสงสารจริงอ่ะมีรันชื่อเลยเนาะเจอสงสารจริงเนี่ยเลยเจอเราอติเกอัตติชินเลยล่ะตะเกรันเปลี่ยนแลย้อนมาเลยสมมุติเจอเรามูลีได้เฉยๆนี่พี่รออิหยาถ้าญัตนาติดเนี่ยเฉยๆอิหยาวินพี่รสู้ตองได้เฉยๆได้มา ကျွန်တော်စုံစမ်းခြင်းပဲကြီးတယ်ဒီနောက်ဆုံးကာလမှာကျွန်တော်ကတော့မသိဘူးသူဟာလည်းသူဖြစ်နေတယ်လို့ပဲအောက်မိတယ်ကျွန်တော်ဘေးမှာကျွန်တော်မြင်နေရတဲ့ဟာတွေကျွန်တော်အပေါင်းတင်းနေတယ်ကျွန်တော်တွားတွားလာလာတဲ့နေရာမှာစုံစမ်းခြင်းနေကြီးတယ်အဲ့ဒါကျွန်တော်အောင်းသလားကြော်သွားနိုင်သလားမကြော်သွားနိုင်ဘူးလားဒါပဲကိုကိုကိုစင်ချင်းပါဖခင်ကြိုက်တာမူးလင်းတဲ့အချိန်ကပြီးတော့ ไอ้หยาวเนี่ยเฉิงจี้คนละคู่ลงพี่รอพยาไม่ไฉ่ตากูคู่ลงเนี่ยสรแล้วกูอ่ะเยตั่วจี้ป่ะพยาไฉ่ตากูแน่เลยมั้ยจรเราอารมณ์อ่ะพยาไม่ไฉ่ตาจรเราลุ่มนี่ตาตดๆกูมะเนี่ยเลยเอ้อมูลีนก็นี่พี่รอไอ้หยาวเนี่ยถี่เว้ยเอ้อนี่เนี่ยเว้ยจรเราอัตตะอะคู่กုံซုံးนี่แหละคริสต์ดูติยะเฉิงลากูเอ้อจรเราส่องนี่ล่ะสรตมะตรีชื่อเนี่ยเมจาเนาะ ဆိုတော့ဒီနေရာမှာကျွန်တော်တို့အသေးစိတ်နည်းနည်းပြောင်းဝင်မယ်ဆိုရင်ခဏအဖြစ်6 46ခုပေါ့နော်6ခုထဲမှာကဘာနဲ့ဘာလို့ခဘာလို့ခေါ်တယ်ခဘာဆိုတာခပတ်နံပါတ်1ကခပတ်နံပါတ်2ကရင်အုပ်ဒီရင်ပတ်တစ်ခုလုံးကိုတံပြားနဲ့ပဲဖြစ်ဖြစ်တည်း ပြားနဲ့ပဲဖြစ်ဖြစ်အုတ်တာရင်အုတ်တစားလို့ခေါ်တယ်ပြီးတော့ဒီကျန်းစာထဲမှာခြေစွတ်တဲ့တကယ်ရှိမမှာစကလုံးတွေနဲ့ရေးတယ်ခြေစွတ်ဆိုတာဒီနေ့ခက်ဖဏပ်ပဲဖဏပ်ကောင်းကောင်းစီရမယ်နံပါတ်2ခပန်းခပတ်ရင်အုပ်ခြေစွတ်ပြီးတော့နံပါတ်4မှာဒိုင်းဘွားဒိုင်းဘွားဆိုတာအဲ့လိုကာဘု အဲ့ဒါလည်းရှင်းခက်ခရေရစား။ငွားတေးကျွဲတေးတွေကိုတို့က
အချောက်လားပြီးတော့အပြားကြီးလို့ပဲအဲ့ဒါကိုဒီတစ်ဖက်ကနေခံရတယ်ဘယ်ဘက်နဲ့ညာဘက်နဲ့ဓာတ်ခံရတယ်ဒီကိုမတူမစိုးတော့နော်အဓိကအဖြစ်ညာတန်ပြရမယ်ဘယ်လောက်ပဲဘဝနေထိုးထိုးရရရဲ့အဲ့လိုခံရမယ်အဲ့ဒါကျွန်တော်တို့ရုပ်ရှင်ကားကြီးဒီမှာအများကြီးတွေ့ဥပါရဲ့နောက်ပြီးတော့ဓမ္မ၅ပါးခံစစ်နေကြီးတဲ့တန်ခမောက်တဲ့တန်ခမောက်ကောင်းမှုဆွေးရမယ်ခြေရောခြေစွတ်ဖနက်ကောင်
ဒီကားလေမှာခပတ်ကောင်းကောင်းပိုက်ရမယ်ခပတ်ဆိုတာဘယ်လောက်ကြီးအရေးကြီးမလဲဆိုရင်ကျွန်တော်မြန်မာစကားမှာခါဝတ်ပစိုးကဲ့သို့မြဲမြန်စွာစောင့်ထိန်ထိန်တဲ့ရမယ်တဲ့အမျိုးသမီးတွေဖြစ်ဖြစ်အမျိုးသားတွေဖြစ်ဖြစ်ခါကဝတ်တဲ့ပစိုးလို့လုံကြီးထမိန်လို့ဆိုတာမမြဲဘူးဆိုရင်ဘယ်လိုလုပ်မလဲ တော့ချက်ပွဲစရာဖြစ်မယ်ခိုင်ခိုင်မြဲမြဲကြစ်ကြစ်လေးလေးနဲ့ခါကိုတက်ထားတာနံပါတ်1အရေးကြီးဆုံးကဲအဲ့ဒါတွေကိုကျွန်တော်တို့ဘုရားရှင်ကဝိညာဉ်တော်ဘက်မှာဘယ်လိုတုံ့ပြန်ခြင်းတယ်လဲဆိုတာကိုကျွန်တော်တို့ကြည့်ကြည့်အောင်ခပန်းဆိုတာတဲ့တစ္ဆာဘီဟုတော့ခပန်းတဲ့ တစ္ဆာရှိရမယ်မကန်နေရမယ်လုံးဝတစ္ဆာမရှိတဲ့လူတယောက်ဥပမာမနစ်ချင်းအမျိုးသမီးစီဝေးရှိတဲ့နှစ်နာရီမဟိုဘောတနေ့ဝင်နေလေးမနေ့စနေနာရီမန်ဖဲလို့ရှိတယ်စသဖြင့်တငယ်ချင်းတယောက်နဲ့တယောက်ဖြစ်ဖြစ်ဘယ်နှစ်နာရီတစ်ချင်းတင်မယ်နော်ဘယ်မှာလာခဲ့အဲ့ဒါအချင်းချင်းအဲ့ဒါကျွန်တော်တို့အားလုံးကပြောတယ်ဟုတ်ကဲ့လာပါမယ် ဒါပေမဲ့အချိန်နိုင်ပြီမလာတော့ဘူးအဲ့ဒီလုံးဝမသွားကြမလာကြတော့တဲ့ဟာကမနေ့မနေ့ကလုံးကဘောင်းကြီးပြီးတော့ပုတ်ရလာကျွန်တော်လာခဲ့ပါမယ်ကျွန်တော်ကြိုးစားပါမယ်တေချာလာမှာဒါပေမဲ့အချိန်ပြည့်လို့မသွားတဲ့ဟာကျွန်တော်တို့ကိုချိန်ထားတဲ့လူကကျွန်တော်တို့ကိုဘယ်လိုမြင်လဲဆိုတော့ဂရိတ္တစာနေနေမှမရှိတဲ့လူ တစ္ဆာပြန်နေနေမှမရှိတယ်ချိန်ထားတိုင်းလည်းမလာဘူးခေါ်တိုင်းလည်းမရောက်လာဘူးဆောတစ္ဆာမရှိတာကခပတ်မရှိတာနဲ့တူတယ်တဲ့ဝိညာဉ်ကမှန်ကန်မှုမရှိဘူးဘာပဲပြောပြောပြောတဲ့အတိုင်းဖြစ်ကိုဖြစ်မလာတဲ့လူတိုင်းဘယ်သူမဆိုတစ္ဆာမရှိတစ္ဆာဒီလိုတော့ခပန်းတဲ့အရှင်ဘောလုံးကအဲ့ဘယ်ချောင်း အရင်ကြည်ဆုံးစာတမ်းမန်လိုက်ရဲ့မီးဆက်လက်နဲ့ထူးချေတဲ့ဟာတွေအားလုံးကိုခုခံကာကွယ်နိုင်ဖို့၆ချက်ရှိတယ်အဲ့ဒီမှာနံပါတ်၁ကတစ္ဆာရှိခြင်းကိုတော့ခပတ်တယ်ကျွန်တော်တို့တစ္ဆာနည်းနည်းမှမရှိဘူးဂတိနည်းနည်းမှမတည်ဘူးမမှန်ကန်ဘူးလိန်ရှင်တို့လိန် ကောင်းကြီးလိုက်ပြီးတော့ငါသွားချင်ရင်သွားမသွားချင်မသွားဘူးကိုယ့်အရက်သူနေငါသဘောပဲပို့ပို့နေပို့ပို့စားနေဂတိပေးလိုက်မိကြတာကျွန်တော်ပါဒလာကိုကိုစဉ်းစားပါဒီကနေ့သူတပားနဲ့ဂတိပေးတိုင်းပေးတိုင်းတိတိကြကြသွားဘုရားရှင်အရင်ရကြိုက်တယ်ဟာလေလုယာဘုရားရှင်ကတစ္ဆာတစ္ဆာဘုရားရှင်တစ္ဆာရှင်ဘုရားဖြစ်တယ်နာဝိညာဉ်နဲ့တော့တစ္ဆာနဲ့တော့သူ့ကိုဝတ်ပြုတာပဲကြိုက်တယ် တစ္ဆာမရှိတဲ့လူငါ့ကိုလာဝတ်ပြုမနေနဲ့တဲ့ဘုရားရှင်ဒီနာဝိညာဉ်ဖြစ်တော်မူဤသူ့ကိုယ်တဲ့အသားအရေနဲ့လာမကိုးကွယ်နဲ့တဲ့ကြည်ကောင်းအောင်ဒူးထောက်ပြီးတော့အတန်းကျဲကျဲအော်လာလို့ဘာညာလို့ဒီခန္ဓာနဲ့ဝိညာဉ်အတွင်းပိုင်းကမမြင်ရတဲ့ဟာတစ္ဆာနဲ့၎င်းနာဝိညာဉ်နဲ့၎င်းငါ့ကိုကိုးကွယ်ကြတော့တစ္ဆာဆိုတာတည်အရေးကြီးတယ်ဘုရားရှင်က ပေါ်ပေါ်ပြက်ပြက်နဲ့ဂတိတစ်ခုမှမတည်တဲ့လူကိုအကိုးအွယ်လုံးဝမခံဘူး။ဘုရားရှင်ကဒီနာဝိညာဉ်ဖြစ်တော်ကိုကိုယ်ွယ်လို့သူမှန်တမျှတို့ဒီနာဝိညာဉ်နဲ့တော့တစ္ဆာနဲ့တော့ကိုယ်ွယ်ရပြီးအချိန်ကာလရက်ခုပဲရောက်ပြီတဲ့။ဟာလေလုယာ။အာမင်။ဒီနေရာမှာစာတန်မှန်၌ရဲ့ကျွန်တော်တို့ယံသူကြီးကိုခုခံကာကွယ်ဖို့က
ကျွန်တော်တို့ကိုကျွန်တော်တို့ဘယ်လိုကြိုးစားမလဲဆိုတာဒီမှာအလွယ်လေးတစ္ဆာနဲ့အူတော့ခပတ်ပတ်ပါတဲ့ဒါဆိုရင်ဒီနေရာမှာ၆ချက်ထဲမှာကျွန်တော်တို့ခပတ်ဒီကောင်းသလားမကောင်းဘူးလားဒီနေ့ကိုယ်ကိုပဲစဉ်းကျင်ပါကျွန်တော်တို့ခပတ်ဒီနေ့ဘယ်လိုပတ်ထားတဲ့ခပတ်ဒီလဲချင်းတိုင်းချင်းတိုင်းလာမယ်ဆိုပြီးတော့မလာဘူးဆိုတဲ့ခပတ်များပတ်နေသလားအဲ့ဒါဆိုတော့ဘုရားရှင်က ထိုးနှစ်ချက်ကတော့စာသားအတာလေးနဲ့ကိုထိုးပလိုက်မယ်တစ္ဆာရှိမှစာသားကကြောက်တာဟာလေလုယအဲ့ဒီတစ္ဆာရှိတဲ့ခပတ်ကိုပတ်ထားကြပါခါရဲမှာစစ်သားတွေအမေရိကန်စစ်သားဖြစ်ဖြစ်ယောမစစ်သားဖြစ်ဖြစ်ဘာစစ်သားဖြစ်ဖြစ်သူတို့ခပတ်ကြီးတွေကျွန်တော်တို့တိုင်းသားတွေဆိုရင်ကျွန်တော်အဖေမေအဖေတွေကစစ်ထွက်များတာကိုဦးလေး အိမ်တိုင်းမှာကြွားတိုင်းမှာစစ်ခပတ်အဟောင်းတွေအများကြီးရှိတယ်။တချို့ကရာတော့တဲ့ကိုအနှစ်300လောက်အဖေရဲ့ခပတ်အဟောင်းကိုတားဆီးနေစစ်တလဲစီ၃လက်လောက်တောင်ရှိတယ်။ခပတ်ကအဟောင်းလုံးလို့အယောင်တောင်မှစစ်ယောင်ကနေအဖြူယောင်လေးတောင်ဖြစ်သွားတယ်။ဟာလေလုယာ။အိုင်လုံးတော့တုံတော်ကြီးမောင်းခိုင်းနေစစ်တမတော်တွေကအစင်းယောင်စစ်စစ်ခပတ်ကြီးကအဖြူယောင်ဖြစ်သွားပြီ။ခိုင်လိုက်တယ်နော်။ ဆိုတော့ကဲကဘာမှာကျွန်တော်တို့ဒါဆိုတော့ပြီးကဘာကတော့အရေးကြီးတယ်လေမျိုးကိုမထားပါကဘာကတက်စာရှိဖို့ခင်ဗျားတက်စာမရှိရင်ခင်ဗျားမှာကဘာမှာပါဘူးဒါပဲဆရာခင်တို့လို့ကျွန်တော်ကတင်းနှစ်သုံးလေးမပြောတော့ဘူးကဘာလို့ပဲပြောမယ်ကဲဒုတိယကျွန်တော်တို့သွားမယ်ရင်အုပ်ရင်အုပ်ဆိုတာကျွန်တော်တို့ဒီနေ့ခင်မှာကျွန်တော်တို့ကိုယ်သဘောပေါက်တယ် ສົງຊောက်ກາດີແອຄຊັນກາດີເຈົ້າເຮົາជីຕັດແດ່ຄາມາລູຊູບໍ່ជីແນ່ແມ່ນຕາຖောင်ລາຍເຮົາບໍ່ລູຕະນັດຈິດດີສຸຍເດດດີດີດີດະຄາແດ່ກາມານີ້ກ້ວຍຈັກບໍ່ມີຫາສົງນີ້ບູມາປະກົງດາຍາຍາໄລດີນາທີ່ໄລບາຍາດາແມ່ເລັດໂຕຈົນເຮົາສູ່ວ່າຕີລောက်ແດ່ດາຍາຫມູ້ສາເຈົ້າເຮົາຢູ່ຊິຈີແນ່ແລະດາຍຕາຍແອຊີຊິນໂຕດີແດ່ ဒါမဲ့ဒီနေရာတွေဒီနားတွေဒီနားတွေထိပြီဆိုတော့တေးပြီရုပ်ရှင်ဖြစ်ဖြစ်ပါဒီဖြစ်တာတေးဖို့တေးချပြီအဲ့ဒီမှာမင်းသားကပြစ်လိုက်တယ်ကျွန်တော်ကားတကားကြည့်တယ်ဆိုပါစို့အဲ့မှာလူဆိုးဘူကတခါနဲ့မင်းသားကတေးချပြစ်လိုက်တော့ဒီနေရာလဲအိုးဆိုပြီးတော့သူ့ကိုအင်းကြီးကနေဝန်ထွက်သွားတယ်မင်းသားလဲတော်တော်နာရင်ပြစ်လဲတယ်ဒီနေရာရဲ့ထပ်ထိပ်သွားတယ်ဟာတေးချပြီတေးပြီ ဘယ်ဟုတ်မလဲဒါရိုက်တာလည်းတော်တာကိုကျွန်တော်စိတ်မုံမင်စားအဲ့ဒီဝါနောက်နမနစ်လောက်ကြာတော့ထလာပြီးတော့ကိုအင်းကြီးတွေထွက်ပြီးတော့ဒီကသူ့ရင်အုပ်ជីကာကြီးကိုပေါ့နော်ချွတ်ပြလိုက်တာအဲ့မှာကျွန်တော်တို့ကတီးသားဆိုပြီးတော့အားရောက်ဝမ်းမြောက်နေတာဟာမသေးသေးဘူးကွာជីကာနဲ့ပါနဲ့ဒီလူဆိုးကလည်းတော်တော်လဲလဲလူဆိုပြီးတော့ပြောလို့ရတာကရင်အုပ် ကြီးကဒီနေ့ခက်စကားအနေနဲ့ပမာလို့ကြီးကာပေါ့နော်ကြီးစာနေကိုပဲပါထားတာမသေးတော့ဘူးလူဆိုးလည်းမသေးတော့ဘူးမင်းသားလည်းစုံထောက်လည်းကြီးကာအထဲမှာထားရင်မသေးတော့ဘူးဆိုတော့ဘုရားရှင်ကရင်အုပ်တစားဘူးဒုတိယကာဝေးကြီးပစ္စည်းမှာကျွန်တော်တို့ကိုကြားစာထဲမှာမှာထားတယ်အဲ့ဒါကိုပါလဲဖြောင့်မတ်ခြင်းပါရမီ ဖြောင့်မတ်ခြင်းပါရမီပြီးလို့ရင်အိုးတဲ့အထဲမှာရင်အုပ်ထားတယ်ကျွန်တော်ယောမကားတွေကျွန်တော်ခရိယံကားကြီးတွေကြည့်မယ်ဆိုရင်ကိုရောမှာတော့တံပြားလည်းရှိရှိမှာပေါ့သူတို့ဒီဘာလဲကျွေးတည်ချောက်ပဲဖြစ်ဖြစ်တံပဲဖြစ်ဖြစ်ဟိုကောလည်းဒါဝင်းနဲ့ကောလည်းဆိုရင်ပဲတခါတိုင်းသူတို့ခက်ကယောမစစ်သားတွေတန်ပြားကြီးတွေဒီမှာလည်းတံပဲဒီမှာလည်းတံပဲ นี่ในเรื่องต่างๆติเตเลยไปตาลีตาเนี่ยเจตโรจิโกสาธุโรยะตาโกยะปิสิเลยสรอกเผ่ามัจฉินปารมีสรว่าเผ่ามัจฉินจรเราเนี่ยอะไรอยู่ชื่ออ่ะเผ่ามัจฉินอ่ะเผ่ามัจฉินสรว่าตะแกโหบ่ลูตอลูกอง
อเป็ดอนาสาไม่ใช่แล้วหลูบ่ว่าสัจจินเบิกก็นี่ก็สมเผ่ามาเลยสระอเป็ดอนาสาเกดีหลูก็တော့ป้ามาอเป็ดสู่เสียไม่ใช่เว้ยดีเต็นหลูจีฮะโหหลูก็တော့งาดีหยอดล่ะ6เล่มสิบสัจจินดีก็บ่เป็ดฉิงเด้จิจิอ่าตะเกหลูต่อหลูก็หลูเผ่ายาสู่ยาออกอเป็ดติ่นขึ้นกินจิน ช่างมาชินเยสร้างขึ้นมั้ยอติเตนขึ้นกินได้ปารมีสร้าปาลีโกงทูสอปารมีสร้าทูชามุกงสออติเตนชินเนี่ยกินหลุดတော့ช่างมาชินเยเยอุตสาเนี่ยแกจรเราตะกะเนี่ยยุ่งจีตัวนี้ตูเมียก็อะเต็นตัวอะเต็นตาเนี่ยเบ้ก็โหก็ လုံးကလို့ပေါ်ကင်ဖက်တရားပဲဖြစ်ဖြစ်ငင်ငယ်တွေကစအခုကြည့်ဗမာပြည်မှာနေခဲ့တာရန်ကုန်မှာနေခဲ့တာမလေးရှားမှာတုံးနေနေခဲ့တာကျွန်တော်တို့ရဲ့ဘေးကတငယ်ချင်းကျွန်တော်တို့နဲ့ပေါင်းတင်လို့လူတွေမှန်တရားကျွန်တော်တို့ကိုဖြောင့်မတ်တော်သူအပြစ်တင်ချင်းနဲ့ကင်းလို့တော်သူအနေနဲ့ကျွန်တော်တို့ကိုညင်ကြမှာကျွန်တော်တို့ကိုကျွန်တော်မေးခွန်းထုတ်ပါအဓိကကတော့ဖះရှေ့မှာဖះရှင်ကဖြောင့်မတ
ကျွန်တော်ပဝန်းကျင်မှာရန်သူဒီဘက်ကနေထောင်လာမယ်ဟိုဘက်ကနေငါးထောင်လာမယ်ဟိုဘက်ကတော့ဘေးအင်္ဂါကျွန်တော်တချေလုံးညအရင်ဘူးပြီးတော့ဆင်းရင်ဆင်းမယ်ကျွန်တော်ကိုလူရမယ်ထင်မှာနဲ့ခွေးလို့ဆင်းရင်ဆင်းမယ်ကိုတော့ကျွန်တော်ဒီဘာသာပဲကြာကြာကိုတော့ကိုသာချင်းမွန်နေပြီကျွန်တော်ညင်တက်နေပြီဟာလေလုယာအဲ့ဒါညင်တက်တယ်လို့ခေါ်တယ်ပဝန်းကျင်အခြေအနေပေါ်မှာကြည့်ပြီးတော့မြင်လို
จ้าไล่ดาถีไล่ดาหักปูไล่ดาหักเบ้กองกระเมี้ยนลงด่าจิ้วดิบ่มีหมู่ตั้วเปลี่ยนไล่ได้ปะเล้ปูไล่ดาဆိုပြီးတော့เสียอ่ะเสียมีตั้วดิญิ่งตက်တက်หลัวတော့อ๋อมีปูอ่ะกิโลมาท้ายอ่ะหูแห่กิโลด่าแห่ญิ่งตက်เนี่ยตะชิงลงปั๊วสิตက်นี่ပြီးတော့ตูตะบายะอะเป็ดดิโหวีพา เจ็งเซนเนี่ยเลยสรเอาเราก็มาหมดเอ้าล่ะจ้ะญิ่งติดชิ้นญิ่งวุสวนนี่พี่รอโกร้อยชื่อมากูรอสกาตําโหตานาถองบามีเนี่ยฮาเลลูยาอาเมนพระญาติมาเราก็นานะเพ็ดไปพี่รอนะปอกไปพี่รอประสัตตะปอกแกไปดามาเลยสรตนายีนาถองบาตนายีนาถองบา 2 นายีนาถองบา တပုတ်ထဲပါတယ်တဏှာရည်လည်းပြောပါတခွင်းပြောပါသူများပြောတာနှခွန်းနားထောင်ပါကျွန်တော်တို့ကဘူးတခွင်းကြားတယ်ဆက်ခဏခွန်းလောက်ပြန်နေထွက်သွားပြီအဲ့ဒါမျိုးပြောစီရအောင်နော်ကဲကျွန်တော်ပြောချင်တာကရှင်ဆွတ်ညိတ်တဲ့ချင်းဒီဟုတ်တော့ရှင်ဆွတ်ရှင်ဆွတ်မပိုင်ပါဖြစ်တယ်ညီကိုတို့ချင်းဖဏမပိုင်ဖဏမပါပဲနဲ့ဂျေဆုတော်အဖြစ် ဒီကရှိနေတဲ့လူအားလုံးမွေးကလေးအစခဏစီးတက်တဲ့အရွယ်ချင်းကစမိပါပါခဏအရန်နေစင်ပေးမယ်ကျွန်တော်မရည်တက်နိုင်ဘူးကျွန်တော်ဆိုရင်ကျွန်တော်မွေးကလေးကစကျွန်တော်မိပါဝယ်ပေးတာကြီးတယ်နဲ့ကျွန်တော်ကလည်းကျွန်တော်ငွေရှာနိုင်ပြီးတော့ကျွန်တော်ဝယ်တဲ့ခဏတွေဘူးခဏတွေချေရခဏတွေအမျိုးမျိုးကျွန်တော်တို့ဟိုလမ်းတရက်ခေတုံးကစပင်းအရှိအထားတော့ကဒီဟိုင်းဟင်း တောင်မြင်ခဏလေးလေးမှတော့ကျွန်တော်တို့စီးတယ်အမစိတ်ဆိုးပုံမှာဂီတာတီးတယ်လူကအဲ့လိုလိုဖြစ်သွားတော့ပြည်ကြီးအဲ့ဓာတွေကဆကျွန်တော်ဝယ်တဲ့ခဏဆိုရင်ဒီအမေရိကအထိပေါ့နောက်ဆုံးပုံပြောရမယ်ရောက်ခါစတော့ကရှိတာမရှိတာပါသာဒီဗါတယ်ဒီကက်သရစ် charity ကနေဟိုကနေဖဏတ်တွေအများကြီးအင်္ဂိုလာပို့တာတွေပါတယ်ရှိတယ်အဲ့ဓာတွေရောကောင်းရင်ပေါ့ ဘွန်းဘွန်းလေးလေးပြောရမယ်ကျွန်တော်ဖဏတ်အရာကောင်းတကောင်းလို့တော့ရှိတော့မယ်ထင်တယ်ဖဏတ်မပါတဲ့အချိန်မရှိဘူးဆိုတာပြောချင်တယ်ခြံထဲမှာဆင်းပါစူးစူးတယ်မြက်ခင်းကြမ်းကြမ်းနေတော့ကျွန်တော်နေလို့မရပါဘူးစစ်မီးပြင်မှာသွားမယ်ဘုရားရှင်ကကျွန်တော်ကိုစစ်မီးပြင်မှာစစ်တိုက်ခိုင်းတာဖြစ်တယ်ကျွန်တော်စစ်ဖဏတ်ကြီးတွေဆိုပို့ပြီးတော့ထူတယ်ပို့ပြီးတော့လီးတယ် โอ้พี่รอลุ่มชုံเนี่ยมาเลยอะไรมาญีติชินเนี่ยพี่สมเนี่ยพนักพนักสรญีจีเนี่ยฉิได้เนี่ยเราเนี่ย foundation อสญีจีเนี่ยฉิได้เนี่ยเราเนี่ยยัดดีเช็ดยัดดีเช็ดญีมาลุ่มชาลุ่มยามเลยฮาเลลูยาเรายัดดีเช็ด foundation พวกพนักจีไม่ก้าวดูอะไรมาบุป่องนี่แหละ ဒါပေမဲ့ပေါင်းလို့နဲ့တန်ဆူးနိုင်တယ်ဆိုရင်ကျွန်တော်တို့လာသွားတာမကောင်းတော့ဘူးစစ်မြေပြင်မှာကျွန်တော်တို့မအောင်နိုင်တော့ဘူးအဲ့ဒါကြောင့်မလို့နံပါတ်3မှာခဏနဲ့တူတဲ့ငြိမ်သက်ခြင်းကိုအမှားခံနေနဲ့ရှိကြပါတယ်ဟာလေလုယာနံပါတ်4မှာတဲ့ဒိုင်းဘောဒိုင်းဘောဆိုတာယုံကြည်ခြင်းဒိုင်းဘောတဲ့နော်ဒိုင်းဘောဆိုတာကျွန်တော်တို့အဲ့လိုကာရမယ် ဒါနဲ့ခုနဲ့ကာယမယ်လာနဲ့ပြင်းနဲ့ကာယမယ်တနတ်နဲ့ဂျီဇာနဲ့ပြင်းနဲ့ကာယမယ်ယုံကြည်ခြင်းတိုင်းဝါလို့ခေါ်တယ်ဟာလေလုယာယုံကြည်ခြင်းရှိနေရမယ်ယုံကြည်ခြင်းနဲ့ပဲဘုရားသခင်ရဲ့စိတ်တော်ကိုတွေ့နိုင်တယ်ဟာလေလုယာဒါဝိမင်းကြီးကိုဘုရားရှင်ကစိတ်တော်လုံးဝတွေ့သွားတာကသူ့ရဲ့ယုံကြည်ကိုးစားခြင်းကိုဘုရားရှင်က တဘောကြပါဘုရားဟာလေလုယာယုံကြည်ခြင်းရဲ့ဖခင်အာဗြဟံကြီးကလည်းပဲယုံကြည်တာတစ်ပတ်တန်းခတ်ချီလွန်လွန်အားကြီးတဲ့ဘုရားသခင်ကျင့်တဲ့ပြီးတော့ဘုရားသခင်ရဲ့အဆွေတငယ်ချင်းအော်ဖန်ဖြစ်တယ်အဲ့ဒါကြောင့်မို့ယုံကြည်ခြင်းဆိုတာဘုရားရှင်အတွက်ကျွန်တော်စာတန်ကိုကာကွယ်ဖို့ဆိုရင်ယုံကြည်ခြင်းများများရှိပါယုံကြည်ခြင်းအ ရှိပါယုံကြည်ခြင်းနဲ့ဆုတောင်းပါယုံကြည်ခြင်းနဲ့ခုခံပါယုံကြည်ခြင်းနဲ့
ပိတ်နေတော့တကားကိုရှောက်လမ်းပါဟာလေလုယာပင်လေကိုနှချမ်းပွဲတာလေကျွန်တော်ချင်းချင်းနေအဲ့ဒါဆိုရင်တဲ့ကျွန်တော်ရန်သူမန္တမြစ်တက်ဟာမန္တမြစ်အားလို့ကျွန်တော်ကိုမချိပဲနဲ့ကာပြီးသားဖြစ်သွားမယ်ဟာလေလုယာကဲ Now number 5 မှာပါလဲဆိုတော့တန်ခမောင်းတဲ့ တန်ခမောက်ကတော့ကျွန်တော်တို့ဒီမှာဒီကစစ်သားတွေကတော့အင်္ဂလိပ်လေလိုပဲလုံးလေးဂျာမနီတွေဆိုရင်ဒီမှာနောက်ထပ်ထွက်လာတဲ့ဒီမှာစသဖြင့်ပေါ့နော်အခုအမေရိကန်စစ်သားတွေကအဲ့ဖိုင်ဘာတန်ခမောက်ပေါ်မှာသူတို့ကကိုမန်ဒိုအင်ဂျီကြားကြားကိုသူတို့ကခြိထားတယ်ခြိလိုက်ရင်သူတို့ခန္ဓာကိုယ်တစ်ခုလုံးကတင်းရွတ်ပြေလို့တစ်ပင်လေလို့ဖြစ်သွားအောင်ကြောက်ကြားလို့ထားတယ်ဆိုတော့တန်ခမောက်ဆိုတာက ကျွန်တော်ရဲ့ကောင်းမအရေးကြီးဆုံးဖြစ်တယ်ကျွန်တော်ကောင်းကကျွန်တော်ရဲ့အသက်သွေးကြောဖြစ်တယ်ခန္ဓာတစ်ခုလုံးကိုစေခိုင်းနေတာနဲ့ကျွန်တော်လှုပ်ရှားနေတာဒီကောင်းနဲ့ပဲသွားတာဆိုတော့ကယ်တင်ခြင်းပြုတော်တန်ခမောင်းတဲ့ခမစ်တော်ရဲ့အသွေးတော်အားဖြင့်ကယ်တင်ခြင်းကိုရရှိပြီးတော့သူစစ်စစ်တားရင်သူကောင်းမှာ လုံးချုံတဲ့တန်ခမောက်ဆောင်းပါးကြတာဖြစ်တယ်ဟာလေလုယာကယ်တင်ခြင်းစိတ်ချမှုရှိပြီပဲနဲ့ကျွန်တော်တို့မှာကောင်းဆောင်တန်ခမောက်ရှိတယ်မလုံချုံဘူးတတိယဖြစ်ပြောမယ်ဆိုရင်ဂေါလျက်ရဲ့တန်ခမောက်လည်းအကြီးကြီးပဲလူရှင်ကတော့အမျိုးမျိုးရှိတာပေါ့နော်လေးနာပါလောက်ရှိတယ်အခုကျွန်တော်တို့ဒီမှာနောက်ဆုံးဝယ်ထားတဲ့ဒီတူဆောင်းပါးဝယ်ထားတဲ့ဂေါလျက်နဲ့ဒါဝိဒ်ပြစ်တတ်တဲ့ခန်းဆ
ကိုလည်းပြတန်ခမောက်နဖူးမှာအဲ့ဒါပြီးတော့ဒီလိုပြန်လာတယ်ဒီမှာဆင်းလာတယ်အဲ့ဒါဒါဝိကသူ့ကြောက်ခဲလို့တေချာဝိကြီးတော့ဖြူးဆိုပြီးတော့ပြက်လိုက်ချိန်မှာအဲ့ဒီကောလည်းဟိုဘောလောက်စလုံးလောက်ကငယ်လောက်ဒီမှာဝက်နေတယ်အကွက်လေးထဲမှာဒါဝိရဲ့လောက်စလုံးလောက်ကိုသွားတယ်ဟာလေလုယာအဲ့ဒီမှာကောလည်းဒီဘုံးဆိုပြီးလဲကြပါတယ်တန်ခမောက်တိုင်းလဲလို့ကျွန်တော်မဟုတ်ဘူးခင်ဗျားတခင
ตัวเราป้องกันได้แล้วจ้ะมาเลยเอ้อล่ะจ้ะมาโลเกตินชินติหูတော့ตันธรรมโกสร้างท่าจ้ะเอ้อล่ะสรรค์สาตานนาติเตเล่นเนี่ยชินติบามะสู่อารู้โลงๆชုံๆกากวยနိုင်เลยฮาเลลูยาเอริติกะนี่งาที่กาอารมณ์กาคันสิกะบายินอูหนะดันวาตันธรรมดาอารมณ์กากวยโหเว เอ้อล่ะนี่บ่ลงกะซ่าล่ะเนี่ยชินจิเหมือนสิบาเนี่ยดูเลยซะอ่าล่ะกะบังก็โกตมาโอ้อารมณ์ขันสิเป้ยิงอุเลอเลดาชินสุดแกไดงัวตันขะมาอารมณ์แกน้องซ้อมมานำมาชอบมานุกกะปัดโดอยู่โดดาเนาะดามาคู่ขันโบชิตาไตสิดีเนี่ยมา ဘုရားရှင်ကကျွန်တော်တို့ကိုတစ်ချိန်လုံးဒီလိုခရိယာမျိုးခံစစ်နေတဲ့ကစားဖို့ကြိုက်တာမဟုတ်ဘောလုံးကနော်ကျွန်တော်ဘောလုံးနဲ့နိုင်ရင်တည်လွယ်ဆုံးပဲဘောလုံးကစားတာဥပမာမန်ချက်စတာယူနိုက်တက်နဲ့ဘာစီလိုနာဆိုတာတော့မန်ယူကတစ်ချိန်လုံးကစားအပွဲလာလာနဲ့ကစားနေတယ်ခံစစ်နေဘိုးတော့မသွင်းဘူးဒါပေမဲ့ဘူပိပိပိဘောတမဘူပိနဲ့ဘူပိ ပါညာအဲ့ဒါခံစစ်ပဲခံစစ်ဘယ်လောက်ဘယ်လောက်ခုနခပန်းရင်အုပ်ခြေဆွဒိုင်းရောတာခမောက်ဒီငါးခုစလုံးအစင်ပြေနေပါစေအဲ့ဒါနဲ့ဘုရားကကျွန်တော်တို့ကိုအားမရဘူးတိုက်စစ်ဆိုတဲ့ဘုသူတို့အရေးကြီးတယ်ဟာလေလုယာဒီနေရာမှာနှုတ်ကပတ်တော်ဒါဘုရားရှင်ရဲ့နှုတ်ကပတ်တော်ဒါဆိုတာတန်လျက်ကဲ့သို့နှစ်ဖက်
ကျွန်တော်တို့ကစာနာကိုအနိုင်ယူရမယ်ဟာလေလုယာတခင်ယေရှုယေလိစေအစာရှောင်ပြီးတော့အမှုတော်လုပ်ငန်းစာဖို့လုပ်တဲ့အချိန်မှာဘယ်ယေလိစေစာတဲ့တကယ်ကိုစာတဲ့အချိန်ယာကုပ်ရဲ့ယောသတ်ညီကိုယောသတ်ကအကူကြီးအရာကိုပေးဟင်းတစ်ခွန်းနဲ့ ตุ๊ผะเกยซีเซ็งอมวยองค์สาอกုံลงตุยะยะเมหาโหยาโกกะอกูงารออภีกะอกูจิโหเป้เมอมวยซีเซ็งอาลองอกูหามุลาโอเคดีเป้เฮซานลาซานเมดีเป้เฮเนเลนลาเลนเนโอเคปี้ตวาดิใบอสาซงอเฉิงมาจารุอสางัดซงอนุมัดเตเฉิงมาจารุปาวาดะ ยีชูคริสต์ดอเยลิเซอาสาฉောင်းแต่เฉยสาตานออกมาดิยีชูน้ํามาชื่อแต่จอกต้งจี้ดิโหเอ้แม่น้ํามาชื่อแต่จอกต้งจี้ดิโหแม่พยาแย่ตามหมดล่ะแม่เนี่ยบงตะโคเนี่ยบงผิดเสียสุดแล้วซาบ้าแม่เดี๋ยวเยลิเซจี้แม่ทําไมงัดเนี่ยล่ะอะยังตะมาได้ปูชิ้นสาเลยสุดแล้วบ่มรู้โหลเนี่ยสาตาสอแท้ไล่ดอพยาย ยีชูบาบอกเลยนกกระปัดดอกูดีโหด่าเลยสาตานโหโคปไล่เลยฮาเลลูยาอาเมนหนูนี่หมกอาผิดตาเต็มရှင်เอ้อล่ะพระอาศิยะนกกระปัดดอกูดีนี่เนี่ยเราไต่ป่วยหลุดออกมาได้อ่ะเราจะจ้างสาญาญๆพะยะเลยฮาเลลูยาอาเมนจ้างสาปีเกเรนี่ก็ญาญๆพัดไปแล้วดีนี่มาพัดน่ะแล้วก็ก้าวหลุด นี่ใจนี่ใจจ้าสาไปอ่ะเนี่ยเคลียร์ปัดท้าได้จ้าสาเลยอ่ะนกกระปัดโดด่าดิทีเดียวไปเลยฮาเลลูยาอาเมนเอ้อจ้ามานอกซงนอกกาลมาหอกดอฉินเต็กเกโลตมาตริชีเดไม่เป็นนี่จ้าเกโลเยยันโดอยู่กับมาละดิหอกดอฉินเต็กเกโลเบตุกูวามิวยับมีนี่กูส่งเยนี่ตรีไอ้เนี่ยมาจรุงกานกกระปัดโดด่าคุณน่ะ ခပတ်တို့ရေအုပ်တို့ဘူဖနာတို့ဒိုင်းတော်တို့အုတ်ထုတ်တို့ဆိုတာစစ်သားတယောက်ဖြစ်ရင်အော်တိုမက်တစ်တိုက်ရင်းကနေထုတ်ပေးတဲ့အရာတွေဖြစ်တယ်ဟာလေလုယာဒါဒီလောက်ကတော့ကျွန်တော်တို့ရှေ့တန်းလက်လက်မဟုတ်ဘူးအုတ်ထုတ်နဲ့လည်းရန်သူကိုတတ်လို့မရဘူးခပတ်နဲ့လည်းတတ်လို့မရဘူးဟနတ်နဲ့လည်းဘာမှစစ်တိုက်လို့ကြီးစားမထွက်ဘူးရေအုပ်နဲ့လည်းမထွက်ဘူး တိုင်းကိုခိုင်ဖို့တတ်ဖို့ဖြတ်ဖို့ဆိုတာကဒါနှုတ်ကပတ်တော်ရဲ့မှာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မို့လို့ခုနကတစ္ဆာရှိဖို့ကဘာနေချောင်းမချင်းရင်ဟုတ်နေရင်တဲ့ချင်းခြေဆွဖနတ်တွေယုံကြည်ခြင်းဆိုတဲ့ဒိုင်းွားတွေကဲတင်ချင်းရပြီးသားဖြစ်တဲ့ကဲတင်ချင်းတန်ခမောက်ကြီးတွေကစစ်သားတယောက်အလိုလို စစ်တပ်ခြေကနေတင်သားစင်းတဲ့နေ့ကထုတ်ထားရအောင်အဲ့ဒါတွေပြစ်တိုင်းဟောင်းတိုင်းဟောင်းတိုင်းတည်ရင်ဌာနချုပ်ကနေအများအားအစ်စ်လဲပေးနေတဲ့စစ်သားတယောက်နေ့နေ့ညညဝတ်နေရတဲ့အင်ကွိမန့်ဖြစ်တယ်ဟာလေလုယာအဓိကအရေးကြီးတာကကျွန်တော်တို့တိုင်းစစ်စင်ဖို့အရေးကြီးတယ်တိုင်းစစ်စင်တဲ့နေရာမှာဖရိတ်ခရစ်တော်ကကျွန်တော်တို့အသွင်ပြုဖို့နှုတ်ကပတ်တော်ဓာပါဝတာလေကျွန်တော်တို့အတွက်ဒီနေ့
ပါမှာတာရင်စာတန်ကိုကျွန်တော်နိုင်နိုင်မှာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့ကျွန်တော်နှုတ်ကပတ်တော်ကိုမြန်မြန်ထကြဆိုနှုတ်ကပတ်တော်တခုထဲကကျွန်တော်ဘုရားပြည့်တဲ့လက်လက်ဖြစ်တယ်နှုတ်ကပတ်တော်မတည်ဘူးအော်ဟိုဘာလဲဟိုဟိုဟိုကြာဘာလဲဆိုတာအဲ့ဒါတွေနဲ့စာတန်ကတော့မင်းတို့အပြော့ပဲဆိုပြီးတော့ကျွန်တော်တို့ကိုအတားလေးအလဲထိုးပြလိုက်တယ် เนาะจ้างษาโหตู้เนี่ยเนี่ยดูดาวดาวนี้ตีจักตรุอลุลุยอลุยอพี่รอตีตีจักๆเนี่ยเราซวยกันอ่ะเอ้อมาก็เลยเราเนี่ยนอกสงสารดีนี่คิดกาลาจีมาอเมริกันนี่พยาจองลงว่ามาตั้วจักเราดิเราก็ดีเนี่ยยกไปวันตาลงไม่ซ้องดูเปลี่ยวเฉือนลงไม่ซ้องดูกบาโหมาพยาโหอโกป่วยซ้องพยาจ้างษาเนี่ยเป็นနိုင်ငံတော်ဥပဒေကိုဆွဲနိုင်ငံ
Aku Amerika ni dah masuk tahun kau mampir aku. Cakap ni malah suka tahun lu mian aku. Penia mak, penia ye, aku dia lu mian aku. Penia aku cakai ni, ayah. Sehari beli apa ni? Ye siapa doktor Maya? Ikan ini negara lari dua bahagian le so. Penia sih ye, jadogar ni. Amerika ni ingat doa, doa ini doa ni. Di tempat itu doa doa ni. Yesus le doa lu. Wanjung hari ini, ini nama. Aku Yesus yang negara. Tamara Injil Roma malam si rawu. Amerika tanah yang luhur le. Yesus yang negara. Elu makuya karomu. Mima cinta tabu. Yaja cinta tabu. Kuna tamara yang malam suka tanya rawu. Tamara Injil Roma malam suka tahu kau mampu rawu. Yesus ku pengrongi lembi. Nau sungno kalak cinti. Jangan lupa, tamadri sih biro, mai benar, sambil buat ini dia, soalan jono, yo cene, okay, jono nak suka ni neng, tamadon ni, kangen reason ni ku jono, ni gongco ni neng jono lu, macam aja lah, eh ma bapa ni soro, yongji dunia hari, jasa pace, mendahaya pace, mupace. Sudang cien ni le, lepas dua hari le. Eri jasa pacien, mungkin hanya pacien, mungkin pacien, sudang cien sura le, lebih lu, lichan, era lebihan ni le, era melebu suai le, jenuh ada tahar le, jasa dua ni le. Sura jasa pacien, jasa ni ram payah ni, yang kita tuju ni ram, umsir piaga mama dua ya ni, puerong engla mama saya ni. Sudang siwe su, di malu ramu tua ini lembek imannya na sudang yang, eri leku ne paman lepat tua mesuhi, cenderung ye atetaha, sata mana ye, wanyu cing, engai cing ani kilo biro, cenderung awnyen do atetanya apa biro, no kapat do dah apa cenderung ye yang dugu, cemu cukup naibu, ayam ayam piasin dini kongsi biwasi, amen.